ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျမြန်မာ History Channel ကနေအားလုံးကိုကြိုဆိုပါရစ်ဒီမှာပရိသတ်များအားလုံးအတွက်တင်ဆက်ပေးသွားမှာကတော့စက္ကပါလာပညာသင်ခန်းအပိုင်း25ဖြစ်ပါတယ်ခင်ဗျာဆိုအားလုံးပဲ ready ဖြစ်ပြီဆိုရင်ကျွန်တော်ဒီနေ့အစီအစဉ်လေးကိုစလိုက်အောင်ပါဆရာဘွားအချိန်မှထိုင်တဲ့အမျိုးသားကိုကြည့်လိုက်ရင်မာနေသားတော့အင်္ဂါသားပါဆရာနာမည်ကစံသိန်းလို့ခေါ်တယ်ဗျစိတ်ထဲမတင်ကားလို့ပြောကားရှိမရှိလာစစ်အောင်မယ်လားတခြားအကြောင်းတစ်ခုခုရှိလို့လားမောင်စံသိန်း။ဟိုလေးဆရာ။မောင်စံသိန်းဆိုသူက၎င်းထောင်းမှလူအုပ်ကြီးကိုတစ်ချက်ကြည့်လိုက်ပြီးတော့ရှက်ကိုရှက်ကန်းနဲ့ဆရာကျုပ်မျိုးသမီးတူကိုခဏခဏအိမ်မက်မက်နေလို့ဗျာ။အိမ်မက်မက်တာလေလား။ပြောစမ်းပါအောင်အဲ့ဒီမျိုးသမီးကဘယ်လိုပုံစံရှိသလဲ။အရက်ရှိချီအသားကြီးပြီးပြီးဖြူချောချောလေးရှိတယ်ဆရာ။တားကိုလှတာ။သူကကျုပ်ကိုရီးသားစကားလာလာပြောတာဗျာ။မောင်စံသိန်းဆိုသူရဲ့စကားကြောင့်လူအုပ်ကြီးကဟာကနေရီမောင်းလိုက်ကြ။လူကြီးတချို့ကလည်းမောင်စံသိန်းကိုစသလိုနဲ့အမလေးမောင်စံသိန်းရဲ့လူကြီးပြေတာကြတော့စိတ်ဆွဲပြီးမတ်တာနေအမလေးမောင်စံသိန်းရဲ့လူပြိုကြီးပြေတာကြတော့စိတ်ဆွဲပြီးမတ်တာနေမှာပေါ့ကွာဟာဥရောလည်းမဟုတ်ပါဘူးဗျာကျုပ်ကတကယ်ကို3လားစက်တိုင်းနေောညာကိုအမြဲတမ်းမှတ်နေတာကဲကဲတော်ကြတော်ကြတိတ်ကြတော့မောင်စံသိန်းကလွန်ခဲ့တဲ့3လကတည်းကအိမ်မက်မက်တာဆိုပါတော့ဟုတ်ပါတယ်ဆရာဟေးဟုတ်ပြီဟုတ်ပြီအိမ်မက်တဲ့ဘာဆက်ဖြစ်တယ်အဲ့ဒီမျိုးမီးကမြက်ကင်းစိမ်းတစ်ခုကနေပြီးတော့မင်းပြူစီလာတာဆရာကျုံနားရောက်လာတော့ရီးသားစကားပြောပြီးတော့မြင်းမော်တင်ဆွဲတင်တော့တာပဲကျုံကလည်းလူလို့ဆိုဆက်ဆက်မလိုက်ခဲ့ဘူးဆရာတညပြီးတော့တညကျုံကိုစက်လိုက်လာခေါ်တာကြာလာတော့သူ့မျက်နှာစိတ်ဆိုးတဲ့ပုံပေါက်ပြီးတော့ကျုံဆက်တယ်သူ့လက်ညှိုးကိုအတင်းထိုးထိုးထည့်လိုက်အဲ့ကလေးကကျုံမကြီးမသားနဲ့နေတိုင်းမကောင်းဖြစ်တော့တာပဲဆရာဘွားကမောင်စံသိန်းစကားကိုကြားနေတပ်ပြေကိုဟင်းကနေချလိုက်ပြီမောင်စံသိန်းပြောပါဆရာအိမ်မထဲကမျိုးသမီးကသူ့လက်ညှိုးကိုမင်းမစားတဲ့အတင်းထိုးထည့်လို့ပြောတယ်နော်ဟုတ်ဟုတ်ပါတယ်ဆရာဘယ်ဘက်လက်ညှိုးလားညာဘက်လက်ညှိုးလားဘယ်လက်ညှိုးပါဆရာကောင်းရောကွာသူ့လက်ညှိုးတွေကဘာရသာရလဲမင်းမှတ်မိလားအနံ့တစ်ခုခုအရသာတစ်ခုခုရောခံစားမိလားလက်ညှိုးကနေညှိတဲ့နဲ့ရတယ်ဆရာအနံ့တော့ခက်တင်းတင်းမှွေးနေမင်းမျိုးချမိသလားဟုတ်မောင်စံသိန်းစကားဆုံးတာနဲ့စိတ်ပြတ်သွားတဲ့အမူအရာဖြစ်နေချက်ချင်းပြောင်းသွားပြီးတော့မောင်စံသိန်းရည်တခွက်သွားခဲ့ပြီဆရာစီယူလာခဲ့ဟုတ်ကဲ့ဆရာမောင်စံသိန်းကထိုင်မှထားပြီးတော့ရေခန့်ကသွားနေစီမှာဟန်လွင်တယောက်ဆရာဘွားထိုင်ကိုချင်းကသွားပြီးတော့ဆရာဟိုလိုပြောတဲ့မျိုးမီးကဆရာကြီးရဲ့စေးချမ်းထဲမှာပါတယ်ကိုယ်အိမ်မဲတော်ကြီးနဲ့ခတ်ဆင်စီမယ်ဆရာမုံမလွဲရောဒီလိုအကောင်ကြီးနဲ့ညှိသွားလာဟန်လွင်ရဲ့မိကွန်ဆရာဘွားကခေါင်းဆက်ဆက်ညှိပြရင်ဟုတ်မယ်မောင်ဟန်မောင်စံသိန်းပုံစံကြီးဟာစာရဏအားအတော်တန်ရှိမဲ့ပုံပဲအနောက်ဝင်လာလို့မထိနိုင်မဲ့ယာရင်နဲ့သွားတာနေလိမ့်မယ်ဆရာကျိုးတို့ထင်တဲ့အကောင်ကြီးရဲ့လက်ညှိုးတွေကနို့ရီတို့ဒါမောင်ဆန်သိန်းတောင်းမိခင်ဘာဖြစ်မှလဲ။ကြမ်းထဲမှာအတိအကျမဟုတ်ပြတာတော့ကျုံမှန်းအခက်နေရ။ဒီမိန်မောင်ဟဲ့လက်ဝဲဆရာတွေကသူရသတိမေတော်ကြီးရဲ့နာမည်ကိုနှိပ်ကွပြီးအောက်ဆန်ဆန်နဲ့သူရုပ်တရီလို့မဲ့ခေါ်လိုက်တဲ့လက်ဝဲမေတော်ရှိဘူးတဲ့။အမှန်နတ်ကိုဝေမဲ့အကြီးတန်းနေပေါ့။တကယ်အရင်မှအကြီးတွေပဲစုပြီးရှိတာ။မြင်းပြူစီရတာကလည်းသူတို့ခုံမင်ကြတယ်။သူတို့ရဲ့ဘဲဘက်လက်ညှိုးကထွက်တဲ့နို့ရီကိုသာတစ်ဆက်လောက်မျိုးချမိ။လူချားတဲ့လူကချက်ချင်းပဲလူစင်စက်ကနေကိုယ်ရ99ပညာဆုံးကန်းဒီတစ်ခါတည်းအောင်မြင်ပေါက်ရောက်သွားတာမျိုးကွာဟာထက်လိုက်လားဆရာထက်ဆိုကွာသူကတုံတောင်ကောင်းနေမှမဟုတ်တာနေလဲဆရာပေါက်စားလေသူတို့နဲ့ဆုံးပြင်ပြေးတာပြေးပြီတော့မလို့ပဲမိသွားလို့ရရင်ဘက်ပေါ်မှာမြင်းခွာတွေကြီးပြက်သွားမယ်မှတ်တားဆိုတာပဲဆရာဆရာရဲ့ကျုပ်ကိုအဲ့ဒီကြောင့်မပြောပြဘူးဆရာဘယ်ပြောမလို့မင်းရဲ့ဈေးပညာကိုထဲထဲဝင်မှမလိလာတော့တည်ချင်နောက်မှဆရာပြောပြမယ်ခုတော့မောင်စံသိန်းဝယ်ဂရုစိုက်ကြည့်ချက်ပေးအောင်ဆရာဘွားစကားသာဖြတ်လိုက်တာနဲ့မောင်စံသိန်းလည်းဆရာဘွားရှိကိုရောက်မောင်စံသိန်းဆရာတို့ခုမေးမယ်တေချာစဉ်းစားမှဖြေပြီးကြားရလားဟုတ်ကဲ့ဆရာကုစုံမောင်စံသိန်းခန္ဓာကိုယ်လည်းဘာရှိလို့ရှိနေမှတေချာမသိရသေးဘူးအကွေးမကောင်းသောပညာမကောင်းသောအတတ်မကောင်းသောဆက်မကောင်းသောမော်တွေဝင်းတဲ့ခန္ဓာကိုယ်လည်းတည်သွားခင်အဲ့ဒီပညာစိုးတွေမောင်စံသိန်းလက်ခံလို့လားဟာဘလို့မေးလိုက်တာလဲဆရာအဲ့ဒါဒီကြုံမလို့လားပါဦးဗျာကောင်းပြီဒါဆိုမောင်စံသိန်းကကိုယ်ခန္ဓာကိုယ်ရဲ့ကပညာစိုးကြီးနဲ့အစွဲလန်းကင်းတယ်လိုချင်တတ်မှတ်မှုကင်းတယ်လို့ဆရာတို့မှိုက်လို့ရတယ်မလိုချင်ဘူးလက်မခံဘူးမလိုအပ်ဘူးလို့လည်းမှိုက်ယူလိုက်ပြီဒါကြောင့်မောင်စံသိန်းရုံနံနဲ့ဖျားအသက်နဲ့ခံတော်ဆရာစီအပ်မောင်စံသိန်းအသက်နဲ့ခံတော်ဆရာစီအပ်ပါသလားအပ်ပါတယ်ဆရာနောက်တစ်ချိန်မေးမယ်မောင်စံသိန်းအသက်နဲ့ခံတော်ဆရာစီအပ်ပါသလားအပ်ပါတယ်ဆရာနောက်ဆုံးတစ်ချိန်ထပ်မေးမယ်မောင်စံသိန်းအသက်နဲ့ခံတော်ဆရာစီအပ်ပါသလားဟုတ်ကဲ့အပ်ပါတယ်ဆရာအေးဟုတ်ပြီမောင်စံသိန်းလက်မှချီထားတာဘာကျိုးတော့ချီမန်းကြိုးပါဆရာ။အေးဆရာတို့ဝေနာကုရင်ချီမန်းကြိုးလက်ဖွဲ့ကြိုးရစာဖြုတ်ထားရတယ်ကွ။ဒီတော့ကြိုးကနာဖြုတ်ထားလိုက်။ကိုမဆောင်ထားတဲ့ဆောင်လက်ဖွဲ့တွေရှိလား။မရှိပါဘူးဆရာ။အေးကောင်းပြီ။ကြိုးဖြုတ်ပြီးဘုရားကိုသုံးချင်ဦးတိုက်။
นายร้องนายร้องอาบานายรัวเขมวิเศษบารีเปียมามีนาเชงเวงชาเต้าแมนไล่มาเปียมาดินดูเปียมาทามีเวงนามันตัดตาไปชีเดลุเสียกรอเต้าแมนใครนับเพียดเฮ้ยบล่ะเสียบ้าสกัดได้มองสันนี้อ่ะเปียอู้ตายไปเขมวิเศษบารีกูเวงชากรอเต้าแมนไล่ไอ้น้องยันลาชาเปียแล้วกลิ้งชีกาเสกูพิชช์ชอทาไล่ลีเองหาตามองสันนี้กูนี่ยามละไอ้แม่มาเนี่ยพันศาเน่าเสียทาร์กากันชิสวยยิ่งกูจะเจงอาเสียไม่เรนี่กูคอนี่เลยยาวยาดีตาชีอาจะมากูจะเนี่ยยาวลาสิเฮ้ยสว
ပြင်ဖျန်းကနေရိုက်ချလိုက်။မောင်ဆန်သိမ်းမှလလောက်ချီထားတဲ့လက်များပြေးကြကုန်လက်ချောင်းလေးများတစ်ဆက်ဆက်တုံလာလိုက်တယ်။အဲဆိုရင်ရောက်လာပြီလား။ငါရောက်ပြီ။ဘာလို့ငေါခေါ်တာလဲ။နေပြည့်နေမသိဘူးလား။နေပါလို့ထားလဲမမှတ်မိဘူးလား။ဆရာမငေါလိုက်တာကြောင့်ဆွေရင်ကမျက်လုံးကိုခဏမှိတ်လိုက်ပြီ။ဩ။တာလေးမရေးကြီးခွင့်ကြီးလုံနေသေးတယ်။ငါလူကိုလာလူတဲ့ဆရာပဲ။မသိနေဒီရွာထွက်သွားလိုက်စမ်း။အင်္ဂါသားရဲ့အသက်ခံတော်ငါစီအပ်ထားတဲ့အတွက်ငါလူဖြစ်တယ်ငါနဲ့ဆိုင်အင်္ဂါသားခံတာတွေကတည်းကဆက်တွေကြိုးတွေကိုငါပိုင်သွားပြီအခုဝင်လာတဲ့နေ့ကိုလည်းငါပိုင်သွားပြီဒါတော့ငါမကြိုက်တာမလုပ်ဘဲနဲ့ငါခိုင်းတာပဲလုပ်ရရာရာဆက်ဆာငါလူမဲတော်ကြီးပေါလို့ပေးသားဆရာအမိတ်လာပေးနာဟဲ့နေသိမ့်ပါမကြောက်ဘူးလားလက်မညိုတုပ်ချင်းမခံရတဲ့ဆွေးငါဆရာပေါ့လက်ညိုငေါ့ထိုးပြီးတော့ပြောလိုက်ရင်ဖြစ်တယ်ဟဲ့မိစားမနေလက်ညိုပြတ်သွားမယ်စမ်းကြည့်လိုက်လေနေရောနေတဲ့ဘက်ကိုပါတခါတည်းမှသာချပြင်เสียบ่เลยอีซวยมาก๋องหลอมาอีมันแท่มียูซามีบีดาวคนะซีมันนันเวสโลจีชิเมนกายอานาซัตเนดีโอบีตုတ်ตันကိုစောင့်ကြတယ်ตုတ်ตันဆောင်ဘလူးမင်းဘုံမာဒေဝကိုငါဆရာခေါ်ငင်းလေးတယ်ဘုံမာဒေဝဘလူးမင်းကြီးကဒေါက်တာလန်ဒန်တန်လျက်ကိုင်ပြီးရောက်လာခဲ့ပါเสียบ่အမိန်ပြန်ပြီးတော့သိမ့်မကြလိုက်ပြီလေးစင်းများဖြူးနေတိုက်ခတ်သွားပြီးတော့ဒါလန်များအချင်းချင်းရိုက်ခတ်နေတယ်အတန်ကွာကြားလိုက်ရဘုံမာဒေဝဘလူးမင်းရောက်လာပြီဆိုရင်ဟောဒီကဆွေငုံတန်ချိုးနဲ့အထက်ထက်ရန်ကြီးနောင်တာဘယ်ညာပေါင်တဲ့ဘက်ကိုလန်နဲ့ဆိုင်တာငါဆရာဟိုဆွေရင်ကကန့်လည်းမပြုတ်နိုင်စေရပြုတ်ခွင့်မပေးရဆရာမမိန်ပေးပြီးတဲ့အခါဆွေရင်ရဲ့မျက်နှာတို့တစ်ချက်အကဲခတ်ကြည့်လိုက်ဆွေရင်ကမျက်နှာပြတ်သွားတော့လည်းတင်းခံပြီးတော့ဆက်လက်အာခံပြီးပုံရငါမေးတော့ပြီဘာလို့အင်္ဂါသားကိုမကောင်းတဲ့အတက်တွေပေးပြီးနေထိုင်မကောင်းဖြောင်းလှုပ်ထားရတာငါပေးချင်လို့ပေးတာနင်းဘူးမပါဘူးတဲရိုင်းလိုက်တဲ့ကဝေမယ်ဟဲ့ဘုံမာရီဝါနဲ့ဆွေရင်ရဲ့ဆက်ကိုတန်လဲရိုးနဲ့ထူးကြလိုက်စမ်းဆွေရင်ကောင်းမှာအရှိကိုထိုးကြသွားပြီးတော့မျက်နှာနဲ့ကြမ်းပြင်လို့ရိုက်ခတ်ပြီးသွားပြီးအမလေးရဲ့ဟူအော်တော့တယ်ကောင်းမောင်ရန်စူးစားတော့လေအချိန်ကြာတဲ့အထိပြန်ထောင်၍မရနိုင်ပြီ။နေကောင်းအာမခံနေတာသိတယ်မလား။ငါမေးတော့ပဲကောင်းကောင်းဖြေ။ဘာလို့အင်္ဂါသားကိုမကောင်းတဲ့ပညာပေးသွားတာလဲ။ဘာကြောင့်လဲ။ဘာလို့ဖန်ဆားထားတာ။ငါထောက်လို့လည်းတည်တော့မယ်။ငါ့အသားနာအောင်လုပ်တဲ့နေ့ကိုအရှင်းမထားဘူး။ဇွိုင်းကအာကုန်သုံးပြီးတော့ခေါင်းကိုမောလိုက်ကာ။နေလုံးနိုင်တာလားအကုန်ပဲလား။ဇွိုင်းကကဝေမယ်ဆိုသည့်တိုင်းဒေါသကြီးပြီးတော့ပညာထက်လေ။အထက်ထက်ချုပ်တုပ်ထားသည့်တိုင်းအာခံခြင်းနေသေးတယ်။အဲမိစားမငါမေးတာမဖြေဘူးလားမဖြေဘူးေမဖြေဘူးမဖြေနိုင်ဘူးဆရာဘွားအာချောက်သွားကြအောင်ဖွာလက်စားဆေးလေးကိုချလိုက်ပြီးတော့အနားမှာရေနွေးကြမ်းခွက်ကလေးကိုလှမ်းကင်မှုပြင်လိုက်ခွက်ကိုမကင်ဘီခွက်ထဲမှာရေနွေးကြမ်းများပုတ်ပွက်ဆူလာတာကြောင့်ကဝီမားကြီးလက်ချက်ဖြေချောင်းတီးသွားပြီးတော့ဟဲ့ဆန္ဒသူရိယာနတ်ဘလူးငါဆရာဒီရောက်လာခဲ့ရောက်လာပြီဆိုရင်ဟောဒီဆွေရင်ရဲ့ပညာစမ်းဖန်သမားကျိုးမှန်သမားတန်လျက်ဓာတ်နဲ့အပိုင်မှခုတ်ပြပစ်လိုက်စမ်းအတွင်ပြင်ပညာတွေကိုတစ်ခါတည်းချုပ်ထားဆွေငါပညာလေးချုပ်ထားခံရလူလေးချုပ်ထားခံရသဖြင့်ဒေါသလေးကြီးကျယ်ထွက်သွားပြီးတော့အေးငါဘာမှလုပ်လို့မရဘူးထင်မှားသွားမယ်ငါလည်းအာချောက်နေမဲ့တူတူနေလည်းရှိမတောင်းနဲ့ထွီးဆရာဘွားကင်မဲ့ရေဝတ်ထဲကိုဆွေငါဇရီးနဲ့လမ်းထွေးလိုက်တာကြောင့်ဆရာဘွားစိတ်တူသွားပြီးတဲရိုင်းလိုက်တဲ့မိစ္ဆာမငါဆလိမ့်မီနဲ့ထားထိုးလိုက်လို့နေနေထိုင်ပေတော့မယ်ငါကြောက်မယ်ထင်လားငါဆေးလမိုင်းဟဲ့ငါလွတ်သွားရင်နေကဂုတ်ချိုးပြင်မယ်ဟဲ့ဆေးလမိုင်းကရိုင်းနေမှာတော့ဆေးလိမ့်မိုင်းနဲ့တိုက်ရတာပေါ့ကဲဆရာဘွားဘေဘဆူဆူဆွေးရင်နဖူးကိုဆက်လိုက်ပြီးနဲ့တို့လိုက်တစတဲ့ပင်ဆရာဘွားဆေးလေးကိုဖွာပြီးတော့အငွေမြောင်းမိစားမိုင်းမျက်နှာထပ်သူမှုတ်ချလိုက်ရဆွေးရင်မှာမခံနိုင်တော့ပဲပူတယ်လို့အော်ကာထွန်းထွန်းလူပြီးတော့ခါထွက်သွားလိမ့်တယ်ငါမှုတ်လိုက်တဲ့ဈေးဝင်ငါအာစိမ့်ငွေဖြစ်စီအမလီတီပါပြီလို့ငောင်းလို့တော့မှတ်ပါလားမိစားမဟမ်ရိုင်းချင်ဦးအမလီလူပီလူပီငါအသက်ရှူလို့မရတော့ဘူးဆွေးရင်မိတို့မှာမခံနိုင်တော့ညနာတစ်ခုလုံးနေလာပြီးတော့လေပင်ကိုသာကုတ်ဖယ်ဆွဲချနေလိမ့်တယ်ခဏ ਾਈ ကုံဆုံးသွားတာကြောင့်ဆွေးရင်မှာကြမ်းမော်လူးလိန်နေဆရာဘွားကိုလက်ကလေးချီပြလိုက်မျက်ဖြူပင်ဆိုင်တော်မီဆွေးရင်ကိုကြည့်နေဆရာဘွားတပင်းကြီးချကာအာစိတ်တွေပြန်ထွက်ခဲ့ထူးဆန်းပင်ဆရာဘွားအမိန်ဆုံးမှာဆွေးရင်ပါးစပ်မှာဆေးလိန်ငွေအနေငယ်ပြန်ထွက်လာပြီးလေထဲမှာပင်ပျောက်ွယ်သွားတော့တယ်ဆေးလိန်ငွေများပြန်ထွက်သွားတဲ့အခါမှသာဆွေးရင်လည်းတဏီကုံပြေးလွှားနေရသည်လားချွေးလုံးကြီးများကြလာပြီးတော့အသက်ကိုဝအောင်ရှူသွင်းနေလေတယ်ဆရာဘွားဆွေးရင်အသက်ကြိုးစားရှူနေအောင်ခေတ္တများထိုင်ဆောင်ပြီးတဲ့နောက်အမောပြေးပြီလားအေးကံကောင်းလို့မသေးတယ်မှတ်ငါသာနေလို့စိတ်လိုက်မှန်ပါလို့နေအသက်ထွက်တာကြာလာပြီကဝေမိုင်းဟမ်
So ima jami mo leja ni ama ai biro piang thai lai bi. Nilu si ama balu di binyan di chi niya. Kau ima saka lai nao lue mani ngā mi rao wa pita. Nibyo, pati jina li. Inga tao balu ilu mudu wa binyan suri bi gira. Balu niyo niya ba nao siya ni ra le. Ngā tbo jalo binyan bi ra hai. Hey, anu lulu miya bu li. Kaken siya nye ba pipi bi lu miya bu. Aku mau sa neyo ni bi rai binyan di ngā piang ting lai bi. Niyo mo balu masi misai ngā binyan ting ya. Mati ya bu. Aho mati ya ra. Kaken siya ngurai malu laro malu ero bu. Malu jeno bu selo ngā piang ting lai da. Ni lu miyo ting lo yu ram ho bu. No? Tadau nao ka mau sa neyo di ba nao siya bu le ma jane. Nao siya piya si gwe le ma si bu. Mau sa neyo wiyao ni twa twa me ngā piang ra ja la. Jau. So ingam jana o bheo loe lai bio. Pudu lo ne a khai bina nye ni bia ne. Siapa ada lidan dia macam cincin pejam tiga belas, saya ingin nyala wah macam jual lagi. Oh, kau mah ngata ya lelu nak yang tuah macam. Siapa lawa jual hara kau mienek kau mah saya ingat dah tuah terdekat kau mien tuah lelai teh yang tuah belas kau ngau lagi ni. Ayo saya mah, ngapa tak ngasai ni nak tuah tuah macam. Tak kurus sih, ngasai ni sih ya, tuh udah risai gula pihon teh macam. Tama ngata yang sih pihon mah. Kau mih, ingat tak mau ngasai ni sih kan nenek saya tuh ni le, yang mana ngaji jadi sih yang lain, nengat aku itu tuah tuah je. Nak orang biar larang kami dua luar malu ibu no, yo, jiwa kami tidak sah su. Soalnya gua jiwa tua bilai ni siapa sih mana ibu orang time bilai ni, tidak sah su bilai nama, tidak sah time bilo, nak kui mah dua mau nak kui mai biar nama aku, kui dah buruk dah anak biar seni di dalam biar mah biar teng teng dah, mai biar thali. Ayo seni biar biar mah soalnya gua tua sebi ingat dah mau seni gua le, tu yau dari sejak mah lau biar nak kare mah jalan itu. Siapa marah dah naun ni nak kira mah? Mau sendiri kalau kau siapa gua siapa dah yula ni deh. Siapa le siapa gua dia jadi subiro. Di siapa sih yang harap doli le ya nu sih dekoi. Besi agam ya semua marah kau sih deh teh naik di suan ni dah balik. Siapa biasa siapa gua nak kena auto gak nak nombah karar bu kadulu yusulai. Karar semua mau hari nara mau wong ni tanpa cara ya. Si tan nombi dia kah siapa siapa gua terle mau sendiri untuk leh cilai bi. Tak kuku sendiri biu biu dia nau. Mau sendiri, mesti cari tahu suka. Siapa gua bela bawa timnya atau gua mian lah. Ada siapa dia siapa yang lelaki mah piak kene piak tua ni? Hah? Hi, piak tua? Di jenis mau sendiri ni perit amat dah. Amerika amat cuaca dah dimau. Mau hele melayu wayang dah ni. Ha, kene piak biro an omi ni. Mau sendiri an tua ni muiya uji biro siapa kaya piak ni? Lala mau sendiri, wayang gua siapa suka? Kau ini tega kau yang dua gua tahu biro mau hele bagu kampi lagi. Mau hele, piak ni piak ini siapa gua? Siapa biar dia dah hendak apa yang jangan sih mah? Jodoh dia terlalu biar kau yang boleh induk aku cari lagi. Incha biar nanti nak kah mah hendak yang lembah terasa terdung lari. Kami awal malah dah terlepas ikan nara mesti lunge nau ni. Yang luar tak cari lagi buruk aku tinca dalam yang lain. Hendak yang nyapa malah pilih bobi terdung kalah jangan siapa nyala wow terang biar lagi. Buruk jika tinca sih dah tinggi dah. Baru mampir dia arah dongu. No pun lembih lagi ni. Adik hendak yang awal ni mah boleh buruk siapa siapa kau yang nampu lagi. Amiumi mesti ya bahasa sekarang amiumi pihon pihon kat pihon kuih tuara kumilai ya. Siapa le kau nasi sahnye milo tapi pihon hingga cakap le nyopi jamie kuh tau lagi ni. Adik aku mada handuye tau ni le lembah pihon nyeng dia tuah milo. Pihon pihon ingu busy yang si ini milo. Insi ini dia kamar ay ingu siapa kuai mawasan ini besar ini kuh teh milo sah si. Mawasan ini kau wan ini siapa mawasan ini ugal le ni mau milo. Tuha si le makan ini sahun si sahun muiya bahasa ni lekwa. Bisa biarkan wina sempat mian, kini kita sabi, dua ni dia biar ni dia tua kuat tuam. Tapi ini berhui, ini biar lain ni. Tujuan tuam ini mahu sana kum hujah biar kita wan tua jenar ada yang siapa tuan, kui tau bi, si engu biar ni. Dan jadi jadi mahu sana tengah siapa sih biar lah biar, soalan ni biar na tahan biar biar biar. Mahu sana, malu ni dong sih biar lah. Biar apa sih? Karena aku bawa bawa tuar bi, kau kau dah lemas hidup sih. Kau ni kui, mian bisa biar na biar kena jahat. Siu dia mewah, mewah lu siu mewah lu sobi. Ima yang kau matane. Di luar mian ada macam mana tuan, jauh ni aja. Siapa mahdi ni mian mahbi dia nak pasal ni mah kau baru cakap tweet kan? Kau tweet hulai. Siapa? Mau sendiri, pihok ji. Cukup siapa siapa yang tahu jenis ni pihok? Siapa lu pihok aku jenis? Hahaha. Mau sendiri, doa depan mah mui doa buka. Di pihok kau cakap pih, macam lu tapi nanti yang pih tar. Cakap mah di depan dia apa pih? Siapa sekarang mau sendiri mian nyu dua lili? Di mana mau sendiri? Kau tu boleh jadi ada bina lujen siapa jima mian ya buka? Bina siapa madu bongzari? Tui gay congai dengar. Siapa sekarang mau sendiri ada bawa bawa dua biro?
ဂျာပြင်းမြာဆရာပြေရဆရာလေးစီမှာကျုပ်ပြင်းထားသိနေပါတယ်ဆရာဆရာခွင့်ပြုပေးပါကျုပ်ကကျုပ်ဆရာရိုးသေးမှာပါဒါကတော့ကိုတင်မဲ့ဆရာရဲ့သဘောကိုပဲကြည့်ကြည့်ပေါ့ဆရာပါအဲ့လိုပြောပြီးတော့ပြုံးလဲသားနေမျက်နှာလွှဲလိုက်လीဟန်လွင်တောင်မိမိခေါင်းပေါ်အုံသီးကြတယ်ဖြစ်သွားပြီးတော့ဆရာပါဘက်ကိုကြည့်လိုက်တော့လဲမိမိဆရာဖြစ်သူကမျက်နှာလွှဲထားတာကြောင့်အလိုက်သေးနေပြီမိမိပါသားကြံဖန်ရပြီတော့လေအမန်ကဟန်လွင်မှာတပည့်မွေးဘူးသူမဟုတ်မွေးရလဲစိတ်မပါတခါမှလည်းမကြုံခဲ့ဘူးကြီးယခုကဲတော့ရုတ်တရက်ဖြစ်လာတဲ့အချိန်ဒီမှာဟန်လွင်အကြံထုတ်ရပြီတော့လေဟန်လွင်ကတကယ်လို့မိမိတပည့်မွေးမိဆိုပါကလည်းညီဖြစ်သူမောင်ထွေးကိုသာပထမဆုံးတပည့်ဖြစ်ထားခြင်းဒီဆန္ဒရှိနေတယ်ဒါကြောင့်မိမိထက်အသက်ကြီးတဲ့မောင်ဆန်သိန်းကိုကုဆန်သိန်းကျုပ်ကိုဆရာတင်နေတာတေးကြရလားကျုပ်ကခင်ဗျားတဲ့အသက်ငယ်ပါတယ်ဟိုဆရာလေးရေဆရာဘွားပြောကြီးပါဘကောပညာရှာပမာသူပုံးစားတယ်တရောင်းစားလို့နေရမှာတော့ဘာလို့ဒီအသက်ရွယ်မှန်ပါတိုင်းထားနေအောင်ပါလဲကျုပ်ဆရာတင်နေတာတေးကြပါလေဗျာဒါမင်းကောင်းပါဗျာကျုပ်အခုနေကိုလုံးကိုခန့်အင်းတိုက်ကြွေးမယ်နောက်အဆင့်နေကြကျုပ်နဲ့ပြန်ဆုံပါဆက်တက်ပေးတာပေါ့ဆရာဘွားတခြားဘာမှမပြောပါမင်းကြံတဲ့မောင်ဟန်ဦးရဲ့စကားတစ်ခုကိုသာစိုးလေးတယ်ပညာရှင်မီဆိုတာကြောင့်သက်ဆိုင်ကတော့ပဲများပြင်ဆင်လှူဒန်းပြီးတော့တောင်ခဏစင်မန်နာဝိတ်လိုကြီးကိုဖိတ်ကြားလိုက်ဆရာဘွားနဲ့ဟန်ရင်းတို့မှာဘုရားဝတ်ပြုပြီးတော့ပရိစိတ်ကတမာရီတီဂျီအောင်ဥစွာအားထုတ်အဲ့ချိန်မှာပညာဖြတ်အင်းစီရင်စင်ကဟန်လွင်းအအောင်မှာပေါ်လာတဲ့မင်းစည်းလူငယ်တို့မှာဆရာဘွားအအောင်မှာပေါ်လာပြီးတော့ဒေါသကြီးနဲ့ဓာတ်ကိုဆွဲထုတ်ပြီးဆရာဘွားကိုပြေးခုတ်လိုက်တယ်ဟေးမင်းတို့ဘယ်သူတွေတုန်းဆရာဘွားမှမနှောနဲ့အဲ့လူနှုတ်ကိုလမ်းပြီးတော့မေးလိုက်ခြင်းဖြစ်ငါတို့ကမြေဆောင်ဘလူးတွေဘာလို့ဒီမှာလာနှောက်ချက်နေဒီကောင်လေးခင်ဗျားတို့ဆရာပညာသင်လို့မရဘူးဘာလို့ပညာသင်လို့မရဒီကောင်ကဆန်သေးကငါတို့ဆရာတင်ထားပြီးသားကွာငါတို့ခွင့်ပြုပဲမင်းတို့ပညာပေးမယ်မကြမ်းလေဒါစာမိကွာမယ်မြေဆောင်ဘလူးဆိုတဲ့အစိုးပါလူငယ်နှုတ်ရဲ့စကားကိုကြားရတဲ့အခါဆရာဘွားပြန်လုံးအသာဖွင့်လိုက်ပြီးမောင်ဆန်သိန်းပြန်လှည့်ကြည့်လိုက်မောင်ဆန်သိန်းကြားဆရာမင်းတို့ရွာနာမှာမြေရှိလားရှိပါတယ်ဆရာဘာလို့လဲမင်းကပရိစိတ်ပြီးအဋ္ဌိဌာန်နေဝင်လေးရှိတယ်မလားဟုတ်ပါရဲ့ဆရာကျုပ်ကပရိစေရတာကြိုက်တာပါအဲ့ဒီမြစ်တွေပဲသွားပြီးအဋ္ဌိဌံဝင်မှုလားကွယ်ဆရာမမေးကိုမောင်ဆန်တဲ့ကခဏမြစဉ်းစားလိုက်ပြီးတဲ့နောက်လုံခဲ့တဲ့၃နှစ်ကျော်၄နှစ်တုန်းကတော့အဲ့ဘက်မှာအတိအကျောင်းနဲ့လိုက်သွားရင်းနဲ့မြေကန်းတပီးမှာဇေဒီပြိုတစုတွေ့လို့အဋ္ဌိဌံဝင်မှုပါတယ်ဆရာအေးအေးဘာနဲ့ကြိမ်သွားပြေတော့နောက်တော့သွားပြေသေးရဲ့လားသွားပြေတယ်ဆရာအိမ်မထဲမှာဝိပုဘိုးတော်နှစ်ပါးရောက်လာပြီးတော့ကျုပ်ကိုလက်မောင်းနဲ့ဆွဲခေါ်သွားကြလို့အိမ်မက်မတော့ရေသက်ရှိတဲ့ထိပြီးတော့နောက်ပိုင်းမှာခဏသွားပြေတယ်ဒီတနေ့ကျော်လောက်မှပဲအလုတ်ကင်နဲ့မှမသွားပြေတော့ကြာပြီဆရာမင်းအဲ့ဒီဘိုးတော်ဒီစီမှာတပည့်ခံဘူးလားဆရာတင်လိုက်သလားဟာဗျာဆရာလည်းကျုပ်ကလူပဲဆရာတင်တာဗောကျုပ်ဆရာတင်တာလေဒီဆရာလေးနေမှာပထမဆုံးချိန်ပဲအခုမှတပည့်ခံပြီးတော့ပညာဝေတောင်းတာပါဆရာမင်းသေးကြရဲ့လားဒိုးစီကပညာယူနေတာရောသေးကြရဲ့လားစိတ်ကောနိုင်ရဲ့လားကွယ်သေးကြပါလေဆရာစိတ်လည်းနိုင်ပါလေအေးအေးကောင်းပြီကောင်းပြီရော့ငါပတိယူစိတ်ဘုတော်ခုံတော်45ပဲစိတ်ချင်စိတ်နိုင်ရဲ့လားစိတ်နိုင်ပါလေဆရာဒီပညာကြားမယ်ဆိုရင်အပတ်တရားလည်းစိတ်ပါမယ်မောင်ဆန်သိန်းပရိစိတ်နေစင်မှာဆရာဘွားမျက်လုံးကိုမှိတ်ပြီးတော့ရှင်မင်းကထံကိုအာုံညွတ်လိုက်မတော်မှလည်းဖားဆရာကြီးဖះဒီကောင်လေးကိုဖားဆရာတန်အံ့ထံပါလေဒီကောင်လေးကမောင်ဟန်တပည့်ဖြစ်မဲ့ပါရမီရှင်ကောင်လေးပါမြေတာတက်ပို့ပြီးတော့ဆောင်းရှောက်ပေးပါရိုးသေးသာရှောက်လိုက်အဲ့တော့ရခင်ကမင်းဆောင်ဘလူးနှကောင်ထံကိုအာုံညွတ်လိုက်ရ၎င်းတို့ကဆရာဘွားညာဘန်တပည့်မှာရက်နေကြောင်မြင်လိုက်ရဂလိန်ကကြစ်ဘလူးတွေဟမ်ဘာလို့ဆရာတင်တာလဲဘာလို့တပည့်ခံတာလဲရရဆဆပညာပေးမှာလာနှောက်ဆိုင်ဟဟလားဆရာဘွားမနှောမရစင်အဲဘလူးမြောက်ကိုတုံးထုတ်လိုက်တဲ့အောင်ယူလိုက်တာအဲ့ဒီဘလူးနှစ်ကောင်မှလည်းအနောက်ဘက်ကိုယာပြီးတော့ပက်လက်လန်ကျသွားလေတော့တယ်မြေဆောင်ဘလူးနှစ်ကောင်မှလည်းမခေးပြီလဲကြနေရာမှာပြန်ထပြီတော့တကောင်ကဆရာဘွားကိုဓာပင်ရွေးပြီးတော့ပြေးခုတ်လေးတယ်ခုတ်တာခုတ်တယ်ဆရာဘွားကတော့မထိပါဓာကလေးပေါ်မှာနေတန့်နေလေးတယ်တကောင်ကခုတ်မြတာကြောင့်ကြံဘလူးတကောင်အနောက်မှာပြေးလာပြီဆရာဘွားကိုပြေးကန်ပါတော့တယ်ဆရာဘွားကိုပြေးကန်တဲ့ဘလူးရဲ့မျက်နှာကိုရောင်တစ်ဖက်ဖက်တောက်နေလူတအုပ်ကလက်သီးပင်စိတ်ပြီးတော့ထိုးလိုက်ခြင်းဖြစ်ပြေးကန်တဲ့ဘလူးကအားကနေအော်ပြီးတော့လဲကျသွားလေတယ်မြေဆောင်ဘလူးနှစ်ကောင်မှာဆရာဘွားကိုကာကွယ်ပေးနေလူကြီးကိုကြည့်ပြီးတော့တောက်ခေါက်လိုက်ကြ။ဟဲ့ကောင်လေး။ဟိုရှမ်းနေကောင်ခွာနဲ့နင်းတာလိုက်စမ်း။မြေဆောင်ဘလူးနှစ်ကောင်ထဲမှာကိုလုံးကိုပေါအောင်နှဲငယ်ထွားပြီးတော့ရက်ပုံမြင့်တဲ့ဘလူးတကောင်ကဆရာဘွားကိုလက်ညှိုးထိုးက၎င်းရဲ့လက်ပါစီမြောက်ခိုင်းလိုက်ခြေချင်းဖြစ်တော့။အမိန်တန်အဆုံးမှာအဲ့ဘလူးနှစ်ကောင်ရဲ့နောက်ဘက်မှာမြေအုပ်ကြီးလှုပ်ထွက်လာပြီးတော့ဆရာဘွားထံကိုပြေးလာကြ။အားနေမန်နေပြေးလာမြေအုပ်ကြီးကိုကြည့်နေဆရာဘွားမိမိရှိမှရက်နေလူကြီးကိုလှမ်းပြီးတော့ပြောလိုက်။ဟေးဘကူမအဲ့ဒီမြေနေကိုရှင်းထုတ်လိုက်စမ်း။ပကူမဆိုရင်ဝကလည်းအရှိကိုတလန်းတိုးပြီးတော့လက်ထဲမှာလန်သွားဝေရမ်းပြီးတော့မြင်းအုပ်ထံပြစ်ခတ်လိုက်ရာပြေးလာတဲ့မြင်းများအနက်မှာရှေ့ဆုံးမှာရှိနေခေါင်းဆောင်မြင်းနှကောင်ရဲ့ဥကောင်ကိုထိမိပြီးမြင်းကောင်ပြက်လေတော့တယ်ခေါင်းဆောင်မြင်းမှာခေါင်းပြက်သွားတဲ့ကြံနေတဲ့မြင်းအုပ်များဖျော်ပြဲဖြစ်ပြီးတော့ဥတီရမဲထွက်ပြေးသွားကုန်ကြမြင်းဆောင်ဘလူးနှကောင်လည်းခွင့်ရခိုက်ထွက်ပြေးရန်ကြံတော့တယ်သို့တော့အဲ့ဒီကြံဖြစ်မျိုးကိုဆရာဘွားကကြိုးတင်ခံမမ်းမိတာကြောင့်ထွက်ပြေးနေတဲ့ဘလူးနှကောင်ကိုလက်ဝါးဖြင့်အုပ်လိုက်ရန်ပြုတ်လိုက်တဲ့အခါမှာတော့ဘလူးနှကောင်လည်းမြေပြင်ပေါ်မှာမှောက်လျက်သာပြစ်လဲသွားတော့တယ်ဘယ်ပြေးမလဲကွာလာစမ်းဆရာဘွားအဲ့ဘလူးနှကောင်စိတ်ပြန်လန်းဆွဲပြီးတော့ဈေးလွယ်ထဲမှာဘူးတခုတည်းကိုထည့်လိုက်ရဘလူးနှကောင်လည်းကြိုးထက်တဲ့တုတ်လျက်သားနေမယ်ခန္ဓာကိုယ်များသ
တင်းငယ်သွားပြီးတော့ဘူးထဲမှာထည့်ပေးခြင်းခံရပါလိမ့်တော့တယ်။ဆရာဘွားမှာမျက်လုံးအသာဖွင့်ပြီးတဲ့နောက်မောင်ဆန်သိန်းကိုတလဲမောင်ဟန်းကိုတလဲကြည့်ပြီးတော့ကျဉ်းတတ်နေတယ်။ဒီကောင်ငါဆန်သိန်းမခေဘူးပဲ။နောက်ဆိုသူ့ဆရာဘွားကြော်တတ်သွားမလားပဲ။မိမိကြံကိုပြန်သဘောကျတယ်ဆရာဘွားတို့ခုကလုံဆော်လိုက်သည်လား။ကိုခန္ဓာတစ်ခုလုံးကြက်သိန်းဝင်းကြီးမှာထထသွားတယ်။မောင်ဘွားမောင်ဘွားမင်းတောင်ရိတ်ခိုးဖို့ချိန်တန်တော့မယ်။တတိလည်းလို့မဖြစ်စေနဲ့ကွာ။မနောမဆင်ရှိမိန်တကားမနောပုတ်ဒီကိုထင်ရှားသွားသိရလေ။မောင်ဟန်နဲ့တူမောင်ဆန်သိန်းတို့ပရိစိတ်ပြီးတဲ့အခါမှာမောင်ဟန်ကကိုလုံးခုန်ကန်အင်းကိုစီရင်ပြချပြီးရေခွက်ထဲကိုထည့်ကာဂါရမန်နံများရုပ်ဖက်ကမောင်ဆန်သိန်းကိုတိုက်။အဲလိုတိုက်နေစမှာလဲအင်းပြရေခွက်ကိုဘိုးတော်ရူးကမောင်ဟန်နဲ့တူကန်ပြီးတော့မောင်ဆန်သိန်းကိုတိုက်ကျွေးနေသည်ကိုဘေးမှာဆရာဘွားအလန့်မြင်နေရတယ်။အဲဒီဘိုးတော်ကဆရာဘွားကိုတစ်ချက်ပြုံးပြပြီးတဲ့နောက်ပျောက်ကွယ်သွားပါတော့တယ်။မောင်ဆန်သိန်းမကအင်းတောက်လိုက်ရတာကြောင့်ပျော်ပြီးတော့နေလေတယ်။ဟန်လွေမှာလဲမောင်ဆန်သိန်းအတွက်လိုအပ်တဲ့စရနာများဖြည့်ရန်အတွက်အဓိဋ္ဌာန်များကျင့်စဉ်များကိုချပေးတယ်။ညနေဆောင်တဲ့အခါမှာမောင်ဆန်သိန်းကဆရာဖြစ်သူနေသူဆရာပွားကိုကြတော့ပြီးတော့ပြန်သွားလိမ့်မယ်။မောင်ဆန်သိန်းပြန်တဲ့အခါမှာဟန်လွင်ကဆရာပွားထံတိုးကပ်သွားပြီးတော့အတန်ခတ်ဦးဖြင့်ဆရာခုနအင်းပြတိုင်းတုံးဘိုးတော်ကခွက်ကိုကိုင်ပြီးတော့လာတိုက်သွားတယ်။အဲ့ဘိုးတော်ကကျုပ်အောင်နဲ့ပေါ်တယ်ဘိုးတော်နဲ့တူတယ်ဆရာ။အဲ့ဒါဘသူထင်တော့မောင်ဟန်။မသိဘူးဆရာ။ကျုပ်မြင်တော့သူ့ဘေးမှာလူနှစ်ယောက်လည်းပါသေးတယ်။အေးမင်းမြင်တဲ့ဘိုးတော်ကတိုးဖားဆရာလက်အောင်မှာတာဝန်ထမ်းနေတယ်။ဓာတ်သိန်းဝိဇ္ဇာဥပါဒါပဲ။ဥပါဒါ?ဟုတ်တယ်။ငါလက်ထဲကဆေးရုပ်ကိုတိုးပဲစီကိုအပ်တော့ဖားဆရာကိုစားသူကပဲလာပြီးတိမ့်သွားတာအယုံရော့တက်ရောသူတိမ့်သွားတာဟမ်သူကဘာကောင်မလို့လဲဆရာအဲ့လိုမပြောရဘူးမောင်ဟန်ရိုသေးပြောစမ်းအဖားဆရာလောက်မှာဒီဥပါဒာအင်မတန်ကြမ်းတမ်းတဲ့ဝိဇ္ဇာပဲကြမ်းတမ်းလို့သူ့ကိုတတ်သိမ့်မို့တောင်းဝင်တော့အဖားဆရာကိုတိုင်းအမိန်ချတောင်းဝင်အပ်ထားခဲ့တာအော်ဒီလိုမိမောင်ဆန်သိမ့်နဲ့ပညာဖြတ်အင်းစီရင်ပြီးအင်းနံသွင်းတော့မောင်ဆန်သိမ့်ကိုနောက်ချမဲ့အကောင်ကြံနေသေးတယ်ဆိုတော့သိစေချင်လို့မင်းလက်ကိုသူ့တကိုယ်နဲ့ကင်လှုပ်လိုက်တာပဲဆရာဝါးစကားကြောင့်ဟန်လွင်ဆုံးအာသွားတယ်အတီးပင်းအောင်ဆိုတော့ညာလေသူကိုင်းလှုပ်သွားသည်ကလှုပ်နေမဟုတ်လက်တစ်ပါလုံးကျင်းပြီးတော့ထုံသွားခြင်းဖြစ်ပြီ။နောက်ဆိုမင်းနှုတ်ဝစီတွေဆင်းခြင်းပါမောင်ဟန်။တတ်သိမ်းရမယ့်ကိစ္စအခက်ခဲရှိရင်သူ့ကိုတားလိုက်။သွားပြီးတော့မစော်ကားမိစေနဲ့။သူပြေတံပေးငါလည်းမကင်နိုင်ဘူး။ဥပါသာငါထက်အများကြီးမြင့်တယ်။ဟုတ်ကဲ့ဆရာကျုပ်ဆင်းခြင်းပါမယ်။ဒါနဲ့မောင်ဆန်သိန်းကိုသူကပါလို့အင်းတိုက်သွားတော့ဆရာ။ဒီသာပါလေမောင်ဟန်ရာ။ပဋ္ဌာန်းဆက်ဖြစ်လို့သူကိုယ်တိုင်လာတိုက်သွားတာပေါ့။သူကပြိုင်ကျင်တာပါ။ဗျာ။ဘယ်သူနဲ့ပြိုင်မှာတော့ဆရာ။မောင်ဆန်သိန်းကမင်းလိုပဲပါရမီပါတဲ့ကလေးပဲ။မမှန်ပြောရင်မောင်ဆန်သိန်းရဲ့ဇာတနာအားကမင်းထက်မလျော့ဘူး။သူ့မှာဆရာစည်းဆရာမန်းနဲ့မတွေ့လို့သာဓာတ်အစုပ်ပိတ်နဲ့တွေ့သွားတာ။ဥပါဒါကသူ့ပဒန်းဆက်ကိုမင်းထက်တော်စေချင်တာ။ဒါကြောင့်မင်းဆရာဖြစ်တဲ့ငါ့ကိုလည်းပြုံးပြပြီးသတိပေးသွားတာ။အချင်းဆရာဘွားရဲ့နားထဲကိုမောင်ဘာသာကိုဆဲကားပြန်အိမ်မက်မခိုင်းလိုက်ကွာဟူသောအတန်ကိုနားပင်ဆက်ဆက်ကြားလိမ့်။အဲ့ဒီတန်မှာတခြားပုဂ္ဂိုလ်ဤတန်မဟုတ်။မောင်ဟန်နဲ့ပဒန်းတော်မကင်းသောမာမန်န်ဝိစ်လိုတစ်ကြိမ်နှစ်ပါးတည်းမှဝိဟိနာဝိဇ္ဇိုပင်ဖြစ်လေတယ်။အဲ့ဒီတန်ကြားနဲ့တပြိုင်နက်ဆရာဘွားနဲ့မိမိတပည့်ဖြစ်သူဆက်လက်ထွန်းပေါင်းနေတဲ့ဘိတ်တဘောကိုကျင်းနေပြီးတော့ကျင်းနေဆွာမင်းပြုံးနေလေတယ်။မောင်ဟန်။ဗျာဆရာ။နောက်ဆိုရင်မိဘသားကိုအားကိုကိုးရမှာ။ကိုတပည့်တွေရှိလာရင်ဒေတာကူးဆိုင်ဆုံးမှဆရာတပည့်နဲ့မပြိုင်နဲ့။တပည့်ကလည်းဆရာနဲ့မပြိုင်နဲ့။ဝိဇ္ဇာလောကရှုပ်ပါလေ။ဒါကြောင့်လဲဆရာလွတ်လပ်နေရတာကြိုက်တာ။ငါမရှိတော့ရင်ကိုလန်းကိုတဲ့တဲ့လျှောက်ကိုကိုကိုကယူဆိုင်ကွာ။ကျုပ်ဆရာနာမှာတဖွားမှမခွာပဲဆရာကိုပြုစုမှာပါဆရာ။ဆရာဆရာတိမ်မပညာလေးအများကြီးကြံသေးတယ်ဗျာအေးပါမောင်ဟန်ဟာငါကသဘောပြောတာပါမင်းစိတ်ထဲမောင်ထွေးကိုတပည့်တော်ချင်တာမလားငါသိပါတယ်ငါကလည်းမောင်အေးနဲ့ပတ်သက်ပြီးကြံတာဆိုလို့ဒီကလေးငယ်ပဲကြံတော့တာငါတင်ပြသလိုမင်းတင်ပေးလိုက်ရင်တေချာပေါင်းမင်းလက်ယုံဖြစ်လာလိမ့်ဆရာဘွားမောင်ဟန်ကိုတေချာသွားကြည့်နေကူးဆိုင်မှာကြားနေဆရာအကျုံးမသိတာမေးလို့ရမလားဆရာအေးလေမင်းကဘာသိကြင်တာဟိုမောင်ဆန်သိရင်ဈေးရုပ်ထဲမှာဆရာတယောက်ကစုံးမအောင်ထဲထားဆိုတော့အဲ့ဒါအဲ့လိုထဲလို့ရလို့လားဆရာရပါတော့မောင်ဟန်ရတချို့ဆရာတွေကအရန်ဆွမ်းထပ်ပြီးတော့စိတ်ထက်ကြမ်းတမ်းကြတယ်ပညာတတ်ပညာသေးတွေဆိုတော့ပညာမှန်ဆွဲထက်ကြတယ်ကွာငါငယ်တုန်းကဆိုငါဆရာဆုံးမတွေနဲ့ပြန်ပြီးတော့အဲ့ဒီဆုံးမတွေကိုအရှင်လက်လက်တတ်ခဲ့တာအသက်နှုတ်ပြီးတော့ဘူးတစ်ခုခုဈေးတစ်ခုခုနေရာတစ်ခုမှာအဲ့ဆုံးမတွေကိုချိတ်ဆွဲထားလိုက်တာပဲထူးဆန်းလိုက်တာဆရာအေးကွာအဲ့ဒီဆုံးမတွေကသေတော့တချို့ကနတ်စိတ်နတ်ပိတ်တာတွေဖြစ်ကုန်တာဆုံးပညာနဲ့သူတို့ကိုသူတို့အစိမ်းမြင်အောင်လုပ်ကြတာပေါ့ဆုံးမကိုချုပ်ထားတဲ့ဆရာလာတိုင်းလာတိုင်းလူသားကျွေးရတယ်မောင်ဟန်ကြီးဒါမှဒီဆုံးမိစ္ဆာနဲ့တွေအားကြီးလာပြီးခိုင်းလို့စီလို့ကောင်းတာဗျာလူသားကျွေးရဟုတ်လားဆရာဟောဒါဒီလိုပါလူအသားကိုကျွေးတာတော့ဘယ်ဟုတ်ပါ့မလဲအသက်တတ်တဲ့မျိုးကျွေးကြတာပေါ့ဒီမိစ္ဆာနဲ့တွေကလူကိုယ်တွေအန္တရာယ်ပြုတာမဟုတ်ဘူးဒိဋ္ဌိဆန်နေတဲ့တပတ်တွေကိုလည်းတတ်ပြီးတော့စားတတ်တယ်ဒီမိစ္ဆာနဲ့တွေအားကြီးလွန်လာရင်သူ့ကိုချုံနောင်ထားတဲ့ဆရာကမနိုင်မနှင်းဖြစ်လာပြီးတော့အဲ့ဒီဆရာကိုအန္တရာယ်ပြုတော့တာပဲဟမ်ဒါဆိုမောင်ဆန်သိရဲ့ဇေယုကအဲ့လိုမျိုးဆရာတူကနေဆုံးမအသေးကိုဆေးလက်ထည့်တာဘောနော်ဆရာဟုတ်တယ်ကွအဲ့ဒီဆရာကတခြားမဟုတ်ဘူးမောင်ဆန်သိရဲ့အဖိုးပဲ
စေမိစာကအသက်ကြီးလာတော့ပိုင်းရှင်ပုံကံပြီးတော့ကိုလိုယုံတာဖြစ်ချင်တော့မိစာဆရာဘက်အသက်အန္တရာယ်ပြုနိုင်ပြီသူ့ကိုချုံနောင်ထားတဲ့ကျိုးတွေကိုတော့မဖြုတ်နိုင်ခဲ့ဘူးလေဆရာတော်ပြန်တတဲ့မိစာအဲ့ဒီဆရာပြင်သားနဲ့စီရင်ထားတဲ့ကျိုးတွေမဖြုတ်နိုင်ဘူးလေလားဆရာငါသိရတယ်လို့တော့မောင်စံသိန်းဖိုးကသူ့အသည့်ဆရာတူနဲ့တူအဲ့ဒီမိစာကိုချုံနောင်ခဲ့တာပဲငါထင်တာမမရဲ့မောင်စံသိန်းဖိုးရဲ့မိတ်ဆွေကငါအရင်ဆရာဖြစ်ရန်တူတယ်ဒါကြောင့်လဲငါအရင်ဆရာရှုပ်ခဲ့တော့ငါပြန်ရှင်းပြရဖို့အကြောင်းဖန်လာခဲ့တာပဲအော်ဒီလိုကဲကဲမောင်ဟဲ့မိုးချုပ်တော့မယ်ရေချိုးသမင်းစားပြီးနားကြရအောင်ဟုတ်ဟုတ်ကဲ့ဆရာမနေ့ရနိုးတဲ့ခါမှာသတင်းတစ်ခုကဟန်လွင့်နားထဲကိုဦးစွာပထမရောက်လာလေတယ်မောင်စံသိန်းပြောကကုနေပြီဆိုတော့သတင်းဖြစ်ပြီအဲ့သတင်းကိုကြားတဲ့အခါဟန်လွင့်မျက်မှောင်ကျုပ်လိုက်ပြီဒီကုန်တညနေလေဘယ်လိုမျိုးပြောကကုသွားလဲဆိုပြီးတော့အတွေးဝင်နေလေတယ်အဲ့ချိန်မှာဆရာလေးဆရာလေးနေနိုးပြီလားအမေဝဲခေါ်တန်းကြောင့်ဖြာစုပ်ပေါ်မှာထိုင်နေဟန်လွင့်မှာအကြောဆန့်လိုက်ပြီးတော့ဟုတ်တယ်ဖွားရေခုနလေးနိုးလာတာတန်းရွာထဲမှာသတင်းလူရှိလို့လားအဖွားကိုကြည့်ရတာစိတ်ထဲသဘောကျတာခုကြားလာပြီပုံပဲဟုတ်ပါတော့မနေ့ကဆရာလေးစီတပည့်ခံသွားတဲ့ကောင်လေးတယောက်ပျောကားကုနေပြီတဲ့ငါတော်သွားကြည့်လိုက်သေးတယ်ဩတားနေဖွားကျုပ်ဆရာဘဲသွားတော့မသိပါဘူးကေနေအိပ်ပျော်ပြီးခဏကြာတော့လက်ထဲတစ်ခုကင်ညပဲကြီးထွက်သွားတာပဲငါမေးတာတော့ तू မဖြေပါဘူးကေအဲ့ရောက်ခောက်ပြီးတော့တိန်းဆဲနေတဲ့အမေဝဲစကားကိုစဉ်းစားကအတွေးနဲ့ချက်နေစဉ်မနက်ခင်းသတင်းကိုအသိလာပေးတဲ့လူမျိုးကြီးကိုလမ်းလွင်ကျေးဇူးတင်လိုက်ဤအီဝါမမိတ်ဆွေဆိုပြီးတော့ဘလူးတကောင်သာရှိနေသည်မဟုတ်ပါလို့မရက်စာဖြစ်ကောင်းကြီးမောင်းနဲ့တကြားကိုစားပြီးသွားတဲ့အခါပရိစိတ်ဖို့ဖရာစီဒီဘက်ကိုဟန်လွင်ထွက်လာခဲ့လမ်းကူလမ်းနိုင်ပြီးလူများစုစုယုံဖြစ်နေအောင်လှမ်းမြင်ရတာကြောင့်အချိန်နေသီးဖို့အတွက်အဲ့ဒီလူအုပ်ထံကိုဟန်လွင်တိုးကပ်သွားတယ်ထင်ထားတဲ့အတိုင်းပဲလူများကမောင်ဆန်သိန်းပြောကကုနေအောင်ကြည့်ရှုနေခြင်းဖြစ်တော်တယ်မောင်ဆန်သိန်းအချိန်ပြောကကုပုံကရေတစ်ခွက်ပြင်ကုပေးခြင်းဖြစ်တယ်လူနိုင်ကျော်ကိုပုတ်လိုက်တဲ့အခါမှာအပေးများအန်ထွက်ကုန်လီတော့တယ်အန်ထုံးရန်ခတ်ပါကသို့မဟုတ်အန်ထုံးရန်ကြန့်ကြာနေပါကလက်ထဲမှာရေကိုတိုက်လိုက်တဲ့အခါလူနာတော်ဝင်ချွဲတလိမ့်များအသားတော်များလောင်များအင်းလိမ့်များကိုအကုံအန်ချလိုက်တယ်။ဟန်လွင်စုတ်သက်သက်နဲ့အဲ့ဒီကိုပွဲကိုမလန်းမကန်လူအုပ်ကြားထဲမှာကြီးနေခြင်းဖြစ်အကြောင်းမသိပါကမောင်ဆန်သိန်းမှာဝိုင်းတပိုင်းဆရာကြီးတုံးနေတူလာပြီ။လူတို့ဤပါရမီကထူးခြားလာပြီလေ။မောင်ဆန်သိန်းမှာလည်းသူဤပါရမီမှာတမှုထူးခြားလာတယ်။ဝိုင်းပြောကဆရာကြီးတူးကဲ့သို့ကုနိုင်သည့်မောင်ဆန်သိန်းကိုကြီးနေရင်မိသည့်အကြောင်းကြောင့်ဤကဲ့သို့ကုနိုင်သည်ကိုဟန်လွင်သိကျင်စိတ်ပေါ်လာပြီးတော့လေ။ဒါကြောင့်ဟန်လွင်ကရှေးမိန်ကထံအာုံပြုတ်ပြီးတော့မနှောဖြင့်မေးလျှောက်ရာတားငယ်ကြီးဒီကောင်လေးကငါသားကြီးအနီးကစောင့်ရှောက်နေလို့ဒီလိုကုနေနိုင်တာကွငါသားကိုအမေပြမယ်ဆိုပြီးတော့ပြန်ပြီးတော့ဖြေးလေးတယ်အဲ့ဒီချိန်ဟန်လွင့်အောင်မှာဇက်သိန်းဝိဇ္ဇာဥပဒါမှာမောင်ဆန်သိန်းဦးကောင်ကိုညာလန်းနဲ့ထိခိုက်ပြီးတော့အနောက်ဘက်မှာရက်နေအောင်မြင်လိုက်ရအော်ဒီလိုကြောင်တပန်ဟန်လွင့်သိကျင်တဲ့အဖြစ်ကိုပေပေးတဲ့ပုံကောင်မှာရှင်မင်းကမဟုတ်ပဲအမျိုးသမီးတူဖြစ်တဲ့အရေးအယံကိုခံစားမိတာကြောင့်အဲ့ဒီပုံကောင်မှာမိသူမိဝါဖြစ်ကြောင်းဟန်လွင့်သိလို့ပြန်တယ်ဟန်လွင့်မသိလို့တဲ့အတွက်စိတ်မနှောနဲ့ပြန်မေးတော်တယ်တစ်ဖက်မှာအဖြစ်ပြန်မလာပြီထူးဆန်းမိတယ်ဟန်လွင့်တက်တန်းတစ်ချောင်းအောင်ပြလိုက်တာနဲ့အချောင်းအားလျော်စွာတင့်လျော်တဲ့ဖြေမြောင်းဆိုင်ဆိုင်ပုပ်ကူများချစ်ခင်၍ဖြေချပေးတတ်ဖြစ်ပေတယ်ဒီချိန်မှာတော့မြည်သည့်ဖြေမမရတာကြောင့်ဟန်လွင့်စိတ်ထဲမှာကြေမနက်ဖြစ်နေမိသို့တော်မိမိရှိကကူပွဲကိုဥစွာအောင်ဆိုင်မီဆုံးဖြတ်လိုက်ပြီးမောင်ဆန်သိန်းပြောကကုညာကိုဆက်ပြီးတော့ကြည့်နေလေတော့တယ်အဲဒီချိန်လူအုပ်ကြားထဲမှာဟန်လွင့်ကိုမောင်ဆန်သိန်းကလှမ်းမြင်သွားပြီးတော့ဟာဆရာရောက်လာပြီလားအပေါ်ကြွပါဆရာကိုပြပေါ်မှာထိုင်တဲ့မောင်ဆန်သိန်းကဟန်လွင့်ကိုလှမ်းမြင်သွားတဲ့ခါမှာပြပြသလဲထပြီးတော့ဟန်လွင့်ကိုကိုပြပေါ်တွဲခေါ်တယ်ဆရာကျေးဇူးတွေကြောင်းပါဆရာကျုပ်ဒီလိုမျိုးပြောကားကုနိုင်တာဆရာပြေးတယ်ပြင်နာကြောင်းပါကိုစံသိန်းရလဲဗျာခင်ဗျားမပါရီရေစက်ရှိလို့ဒါဒီပြင်နာကြပြီးတော့ဒီလိုကုနိုင်တာပေါ့လောက်ပါလောက်ပါစက်ကုပါကျုပ်ကဘေးကရင်ထိုင်ကြည့်ပါမယ်ဆရာကျုပ်ကုတာမှာလိုအပ်တာရှိရင်စုံမပြုတ်ပြင်ပေးပါအောင်ဗျာကောင်းပါဗျာမောင်စံသိန်းစကားကိုကြားပြီးတော့ဟန်လွင်နှခမ်းတွုံပြုံးပြလိုက်ဒီလိုဆရာပေါ်တော့ရင်ကျေးပြီးတော့တိတက်တီဟုအတွေးပြင်ပြုံးလိုက်ခြင်းဖြစ်တော့လူတဦးပြီးသူကုသနေနဲ့မျိုးသမီးတူကိုကုရမယ့်အလဲကိုရောက်လာဟန်လွင်မာကမျက်လှော်အောင်သာချပြီးတော့တစ်ဆက်ရှင်လုံးပတိကိုအရန်ကုန်းတော့အသာစိတ်နေလေတယ်။အရှိမရောက်လာတဲ့လူနာမျိုးသမီးကိုသမီးများဖြေချစီပြီးတော့ကုသမယ့်ဆရာကိုဦးတိုက်စီတယ်။အဲနောက်မောင်ဆန်သိန်းကရေတစ်ခွက်ကိုနှကန်းထားတိတ်ပြီးတော့မန္တန်တဲ့ဘုတ်ကိုတုံးညင်းသွားရုပ်ဆုံလေးလေးတယ်။အိုးဘုရားရှင်ဘုန်းတော်ကစัจ java လာကဘာမြေမိုးဖြန်းဖြန်းကြိုးစီပြပီဆရာပြပီမြေမေဆရာမြေမေအထက်ဘာကားတော့ခုနှစ်ခေါက်မှန်းပြီးတော့ရေခွက်ကိုလက်နေတစ်ဖက်ကအုပ်ရင်းကျန်တဲ့တစ်ဖက်ကလူနာကိုကြည့်စီတယ်။ဇနီးသမီးရေခွက်ထဲဘာမြင်တော့မောင်ဆန်သိန်းရဲ့မိကိုလူနာမျိုးသမီးကမဖြေသေးပဲရေကိုသာဆိုင်ကြည့်နေတယ်ခဏကြာတဲ့အခါဆရာအဆွဲရည်မြင်တယ်ဟုပြန်ဖြေတယ်မောင်ဆန်သိန်းမျက်မှောင်ကျုပ်လိုက်ထက်ကြည့်စမ်းပါဦးဗျာဘာမြင်သေးလဲမောင်ဆန်သိန်းရေကွက်ကိုဆက်ဝိုင်းပုံစံလှုပ်ပြီးတော့ထက်ကြည့်ခိုင်းဆရာအလင်းလုံးလေးရေကွက်ထဲမှာပြေးတယ်ဆရာဇနီးသမီးရဲ့ဖြေကိုကြားတဲ့အခါမောင်ဆန်သိန်းမျက်မှောင်ကိုထက်ကျုပ်ပြီးတော့စဉ်းစားနေလေတယ်၎င်းမှာစဉ်းစားမရတော့ဘန်ပေါ့လေဟန်လွင်ဘက်ကိုအကြည့်ရောက်ကကဲပါဆရာဟူသောအကြည့်ဖြင့်လှမ်းပြီးတော့ကြည့်နေလေတယ်ဟန်လွင်ကအဲ့ဒီအကြောင်းကိုစဉ်းစားနေစေမှာပဲတားငယ်ဇနီးသမီးကဘူးလုံးရှိတယ်အမေလှုပ်တဲ့သူကပြင်နာပေးတာတော့နားထဲမှာဆက်ဆက်ကြ
ဟန်လွေးနားရလာပြောပြတဲ့ပုံကမှာမောင်ဆန်သိန်းကိုဥပဒါကူညီနေကြောင်းပြောပြတယ်မျိုးသီးဝေးရိုဘင်ဖြစ်ပြီလေငါသားမပူနဲ့ငါသားကြီးကမောင်ဆန်သိန်းကိုကူနေပေမဲ့သူကထိထိရောက်မတင်ပေးနိုင်ပါဘူးကွယ်ငါသားကမောင်ဆန်သိန်းဆရာဆိုတော့လူကိုလူချင်းကပဲထိရောက်တင်ပေးနိုင်လိမ့်မယ်ငါသားကလည်းအတီတိုးအောင်မောင်ဆန်သိန်းလည်းငါသားပေါ်ပို့ပြီးတော့လေးစားရိုးသေးလောင်းငါသားကြီးလည်းငါသားပါမီကိုသိရလျောင်းတစ်ချက်ကိုသုံးချက်ပြန်နေကဲသားကြီးအမေရောက်လာပါပြီကွယ်အဲစကားဆုံးမှာဟန်လွေးဒီကုန်းလုံးကြက်သိန်းတစ်ဖက်ဖက်ထသွားပြီးတော့ခန္ဓာကိုယ်ပေါ်ကိုမမြင်ရတဲ့ line ချိုပြကြလာတော့အဲ့ line တိုင်မှာရောက်တာနေမောင်ဆန်သိန်းအနားမှာရက်နေဥပဒါလည်းခောက်ခောက်ခောက်ရွှေ့ပြီးတော့နေရာဖယ်ပေးရတယ်အဲ့ဒါ line များဥပဒါမခံနိုင်ပြီကိုဆန်သိန်းစနေသမီးမှာဘူးလုံးရှိတယ်ဗျပညာဆောင်ဘလူးလည်းရှိနေဗျဒါဆိုကျုပ်ဘလူးကူရမလဲဆရာဘူးပါတဲ့သူကိုဘူးနှောက်ပြီးတော့ဘူးထုတ်ပြီးကူရမယ်ကိုဆန်သိန်းဘယ်တော့ကဝေနာကူတယ်မရှိသေးတဲ့မောင်ဆန်သိန်းကဝမ်းလိုက်ဘူးတယ်နေရဲ့သူကိုမကူတတ်တာကြောင့်အခက်ကြုံနေလေဟာနောက်ဆုံးမှာဟန်လွင်စီကိုသာလူနာအဲ့ရလီတော့တယ်ဟန်လွင်ကလည်းလူနာကိုလက်ခံပြီးတဲ့နောက်ကဲကိုဆန်သိန်းကြည်ထားပြဆိုပြီးတော့လူနာကိုဖျားအောင်ပြပြီးတော့ဥတိုက်စေးတယ်အဲ့နောက်ဟန်လွင်ကစနေသမီးကိုဘူးမချခင်ဘူးခံအောင်ချီနှောင်ထားတဲ့မိစ္ဆာဆက်ကျိုးမြောင်ဖျက်ဖို့အတွက်ဆက်ဖြန့်မန်းတန်ကိုရုပ်စုကရေမန်းတိုက်စနေသမီးမှလည်းရေမန်းတောက်ပြီးတဲ့အခါမှာကြက်သိမ်းများတစ်ဖြန်းဖြန်းထအကြောင်းကိုပြောလာတာကြောင့်ထူးခြားတဲ့လက္ခဏာဖြစ်ကြောင်းဟန်လွင်မှပြန်ဖြေပြီးတော့ဘူးချရင်ဘူးခွင်းကိုကိုယ့်ရဲ့ဘောမှာစီရင်လိုက်တော့တယ်ဘူးမြိုင်ကာကန်ရှာဤပညာဘူးများနှင့်ပညာဆောင်များကိုဆက်ပြီးတော့အလိုရှိပါသလားဟုသုံးချိန်သုံးခါမေးတဲ့အခါစနေသမီးကအလိုမရှိပါဘူးသုံးချိန်ပြန်ပြေးမှသာဘူးကွင်းကိုတိုက်ပေးတယ်ဘူးကွင်းကိုကျွေးတဲ့အခါကာကန်ရှင်ရဲ့ပဇန်နာကိုမရောက်မီလူနာကတီးထားနဲ့ထားကြီးလေးလေငါ့ကိုထုတ်မတယ်ဟမ်ဒီတိုင်းတော့ကျင်တာထုတ်လို့ရမလားဟဲ့လူနာပြောဆိုဟန်လွေးလက်ထဲမှာဘူးကွင်းကိုပုတ်ထုတ်လိုက်ရဘူးကွင်းမှာကျမ်းမီမော်ကိုလွင့်စင်ကုန်တယ်ဟန်လွေးလည်းမျိုးသမီးကိုတခုကပူးကန်နေဖြစ်ကြောင်းသိလိုက်ပြီးတော့ဥကောင်းကိုအမိရာခံ၍ရောက်တယ်ဆိုချုပ်ထားပြီးသားဖြစ်စေငါဆရာအမိတ်ငါအမိတ်မင်းဘာကောင်မလို့တုံးကွာဘူးကန်နေတဲ့အစွဲမှာဟန်လွင်ကိုခနဲ့ပြီးတော့မေးလိုက်ချင်းဖြစ်ဟန်လွင်ကဘူးကန်နေတဲ့အစွဲရဲ့စကားအရသူ့ကိုထုတ်ချင်တိုင်းထုတ်ရမည်လို့ဟုပြောသဖြင့်ကာကန်ရှင်ဘူးဆောင်ဖြစ်မှုခံမှန်းမိပြီးကဲဆိုင်ပါနေခုရောက်လာခဲ့ဩရှိကရောက်နေတဲ့အစွဲဘူးဆောင်မယ်လက်ပြန်ကြိုးတုတ်ထားလိုက်ဟန်လွင်မိတ်ဆုံးမှာလူနာရဲ့လက်များအနောက်ကိုတစ်ဖက်နဲ့ရောက်သွားပြီးတော့လက်ပြန်ကြိုးတုတ်ထားတဲ့အတိုင်းဖြစ်ကုန်တယ်ဝင်လာတဲ့စွဲကတော့ရည်လျက်ပင်မင်းလိုကောင်များကွာငါ့ကိုချုပ်ချင်တိုင်းချုပ်လို့ရမထင်လို့လားငါ့ကိုရအောင်ချုပ်နိုင်လားဟမ်ဝင်လာတဲ့ဆွဲကတဟားကြီးပြီးတော့ဟန်လွင်ကိုကြည့်နေရကြောင်ဟန်လွင်လည်းတမားကုံပြလို့လာပြီးတော့ကဲဆိုင်ရီဟော်ဒီပိန်ဆောင်လက်ပြန်ကြိုးတင်းနေအောင်ချုပ်ထားသမ်းဖြီးလို့မရစီနဲ့ဟန်လွင်အဲ့လိုမိန်ပေးပြီးတဲ့နောက်ဝင်ပူးနေတဲ့ဆွဲကိုကဲငါမင်းကိုကြော်လို့မင်းဖြီးနိုင်သရှိဖြီးကြည့်လိုက်ဆိုင်ကိုဖြီးခိုင်းလိုက်အဲဒီကဆွဲကရီလေသားနေပြီအနောက်ဘက်ရောက်နေတော့လက်နဘက်ကိုအရှိဘက်ကိုစန့်ထုတ်ပြလိုက်လိမ့်တယ်ဟန်လွေးချိတ်ကနေဖြစ်သွားတယ်မိကအမေးတေချာပေးပါလေသားနေသူ့ဘာသာကြိုးပြီးနိုင်ချင်းကိုတခါမှမကြုံဘူးကြီးဟန်လွေးကမကျေနပ်သေးပဲဟဲ့ကြိုးပါနေလက်ပြန်ကြိုးတုတ်ထားလိုက်စမ်းတန်ကြိုးကြီးချို့မရအောင်တုတ်ထားလိုက်ငါချို့ခိုင်းရင်တော့မကြွစီနေဟန်လွေးက၎င်းကိုယ်တိုင်အစွဲအားသူ့စွမ်းနေသူကြိုးပြီးခိုင်းတာကိုဆိုင်ရံများကမိမိအမေးမှတ်ပြီးတော့ကြိုးပြင်ဝင်ပြုတ်လိုက်မိကိုစိုးရင်တာကြောင့်ငါချို့ခိုင်းရင်တော့မကြွစီနေဟုအမေးကိုအသေးပြေးလေတယ်အမေးပြေးတဲ့တိုင်အစွဲကိုကြိုးပိုင်များကကြိုးတုတ်ထားလိုက်ကြဟန်လွေးကမင်းစွမ်းရင်ကိုယ့်ဘာသာဖြီးကြည့်ပြောလိုက်ရလက်များရှိကိုစန့်ထုတ်လာပြန်နေဟန်လွင်ကြံများတော့ပဲအကျံအိုက်နေတဲ့အချိန်မှာတားငယ်ကြီးငါသားတော့အလဲခံလိုက်ပြီဒီမှာငါသားအမေပြမယ်ဦးနားထဲမှာအမေတီတူးရဲ့အတန်ကိုကြားပြီးတဲ့နောက်မိမိမျက်နှာကိုတူးကတတ်ချလိုက်သည်လားခံစားလိုက်ရတယ်အဲ့ခံစားချက်ဖြစ်ပေါ်ပြီးလို့တပြန်နက်ထဲမှာပဲစနေသမီးရဲ့ကိုခန္ဓာထဲမှာအလင်းလုံးခုနှစ်လုံးပတ်ပြေးနေအောင်မြင်ရလေတယ်လက်မထိတ်ခန့်အရွယ်ရှိအနီအောင်လုံးကဥကောင်း၌ရွေးလျက်သားရှိနေပြီးအဝအောင်လုံးနှလုံးကလက်နှစ်ဖက်မှာရှိနေတယ်ကြံလေးလုံးများကကိုခန္ဓာတဲ့အထက်အောင်ဆုံးကြီးဆန်းကြီးပတ်ပြေးနေတဲ့စိတ်နေတဲ့အလေးလုံးကဝမ်းနိုင်တို့ဆွေဆွေခုံနေကြောင်းမြင်လိုက်ရငါသားစနေသမီးပိုက်ထဲကအလုံးကဆုံးပူးလုံးပဲကွယ်ဟောဟူဟာကောင်းလေးမှလဲနေတဲ့အလုံးကဘူးဆောင်ကြံတာကတပတ်တွေနဲ့တရေတွေအမေကြီးရဲ့စကားဆုံးမှာဟန်လင်းချက်ချင်းသဘောပေါက်သွားမိစ္ဆာလဲခံရရဖြစ်ကြောင်းဟန်လင်းသဘောပေါက်သွားပြီဖြစ်တော်တယ်အဲနောက်ဟောဒီစနေသမီးရဲ့ကိုခန္ဓာမှာအဓိကဘူးဆောင်ပဲစီးကွင်းပြူကြံတဲ့ကောင်လေးကိုဆိုင်ရဆွဲထုတ်လိုက်ကြတယ်အခုညီဆက်တွေဖြတ်ပြီးသားဖြစ်စီဟန်လွေးမိတ်ဆုံးမှာတဟားကြီးနဲ့အစွဲကချက်ချင်းအကြီးရက်သွားဘူးဆောင်ကကျန်တဲ့လက်ပါးစီတွေကကျိုးလေကုန်တုတ်ထားလိုက်စမ်းအုပ်ခန္ဓာလေးရောက်နေအစွဲဟောဒီခန္ဓာမှာချုပ်တယ်ကဲမင်းထပ်ဖြီးကြည့်ပါဦးရအောင်မလားလို့ဟန်လွေးစကားဆုံးတဲ့ကအစွဲက၎င်းကြီးလက်များကိုယုံရင်ကျိုးပြန်ကျိုးစားတော့လဲဖြီးဝေးမရတော့ဘူးဟန်လွေးအာနာတဲကို၎င်းရောက်ရှိသွားပြီဖြစ်တော်တယ်ကဲစင်ပါအဲ့ဒီမိစ္ဆာကျောင်းကိုနင်းလာအစွဲမှာတစက်စက်တုံးနေခါခိုင်းသွားပြီးတော့ကျမ်းမုံမှောက်လျက်သားဖြစ်သွားတယ်အံများကြိတ်ပြီးတော့တဟင်းနဲ့မကြေမချမ်းဖြစ်နေကဲဘယ်လိုတော့ဘူးဆောင်ကြီးအားခံနိုင်သေးရလားပြောစမ်းပါမင်းကဘူးဆောင်လားမှန်အောင်ဖြေစမ်းမင်းမိတိုင်းငါဖြေရမှာလားမင်းမကြောက်ဘူးကွာမင်းမဖြေချင်းလဲငါမမေးတော့ဘူးဇနီးသမီးကငါဘူးကွင်းကျွေးမှာဒီတော့ဒီနေ့ကစပြီးကာငချင်းထပ်ပြီးတော့မနှောက်ရှက်နေတော့မင်းထွက်ခွာပေးရမယ်မင်းလားဘူးခွဲမှာမင်းမဘာမစွမ်းသာရှိလို့
ngau phe thau lia ma thin lu la ha me mat da nga me o ma nai naw ma me o nai de kaung no chi thee de kwa han lu le byo mya so mya phit ne aswae sait kong la da yee de khwae yu pi lo tissa so ga luna khaung maw ko tin me lai de amli ti ba bi amli pu lai da pu lai da ke naw naw ka kan siung that pi naw naw shay yaung me di khan ra ni api dai thwa khwa pi ya naw le ma la u na le la aswae khaung da twin twin kha yan mi aw hit ni de da law naw khaung ma de meisa me ma da ma thwa ma naw nga be pi dai phe sha pi ya naw ma bo ha han lu ya byo so de yee kwa the ma yee ne aswae ye sat khu na kwen o taw phyan ya aswae le ma khan na do mai a kun aw hit do a naw yee kwa the ma lat jan yee mya o luna ba sa de o win yaung tai jwe lai pi အဲဒီကအိုဟိနဲ့လူနာကကြမ်းမိမော်လူးလိမ့်နေငါတဖြည်းဖြည်းငြိမ့်သက်သွားလေတော့တယ်လူနာတတိယလာတဲ့ခါဘူးဆောင်မှာထွက်ခွာသွားပြီဖြစ်ပေတယ်ဘူးဆောင်မှာမရှိတော့ဘူးဆိုမှတော့ကြံတဲ့ဘူးလူကြီးကိုခွဲပြီးတော့ထုတ်ပြစ်ဖို့ပဲလူတော့တယ်ဘူးဆောင်ဖယ်ရှားပြီးဖြစ်တာကြောင့်ကြံတဲ့တေးများကိုဆိုင်းအောင်အနှံလိုက်ပြီးတော့ဖယ်ထုတ်လိုက်လေတယ်အဲနောက်ဘူးကွင်းကိုထပ်မံတိုက်ဖို့ပြင်ရတော့တယ်အဲလိုပြင်နေစင်လိုက်ပြင်အမလီပိုင်အောင်နဲ့ပိုင်အောင်နဲ့လူနာအော်ပြီးတော့တတိလေသွားပြန်တယ်ဟန်လွေမထူးခြားတဲ့ဖြစ်ကိုသုံးတတ်ပြီးတော့အဖေမထုတ်နိုင်တာကြောင့်အာုံပြုတ်ပြီးတော့အထက်ပုဂ္ဂိုလ်များကိုမေးရအမေကြီးဆိုသူမှမကြိုင်ငါသားတိလာလိမ့်မယ်ဟုသာပြန်ဖြေလေတယ်။လူနာသတိပြန်လဲအောင်မျက်နှာကိုရေမန်းနဲ့တောက်ရလူနာ၏မျက်လုံးများစကနေပွင့်လာ။အဲနောက်ငေါကနေထားထိုင်ပြီးတော့ဟန်လွေကိုတစ်ချက်ကြည့်ပြီးတော့မေပြုံးပြုံးလိုက်။နေတော်သားပဲ။လူနာနှုတ်ပြားမှာစကားတခုထွက်လာပြီးတော့၎င်း၏ညာဘက်ကိုမြောက်ကပါလန့်ရရရှေတွန်းလိုက်စဉ်ဟန်လွေရဲ့လက်မှာလိုလိုရှိကိုစန့်ထုတ်ပြီးလည်းညှိုးထိုးပြီးသားဖြစ်သွား။ဟဲ့ဆုံးမငါသားကိုထိလို့ရယူလား။ဟန်လွေမစားမအဲစကားများလိုလိုထွက်လာပြီးလန်ညိုးထိတ်မှလည်းစူးကနေကျင်သွားတယ်။အဲအချိန်ဟန်လွေလန်ညိုးထိတ်မှလျှာစီးလက်တကဲ့သို့အလင်းတစ်ချက်ထွက်ပေါ်လာပြီးတော့လူနာဝင်စီးတာတဆုံးမကြီးထိမှန်က၎င်းဆုံးမကြီးနောက်ကိုပတ်လက်လန်ပြီးတော့ဘိုင်းကလေးလဲတော့တယ်။ငါ့မယ်ဘာမှန်းနဲ့ဆန်နှထိုးတယ်ဆန်နှထိုးဆုံးမကြီးချိန်ဝါတန်ပြီးဟန်လွေတကိုယ်လုံးကိုအပေါ်မှတစ်ခုနဲ့အုပ်ရီကာဟန်ထားလိုက်တဲ့ကဲ့သို့ခံစားလိုက်ရတယ်။ဆုံးမဟန်လွေကိုမျက်တောင်နေနေကြည့်လိုက်ပြီးတော့ဗဇက်တဲတစ်ခုထဲဝါတဲ့ကဲ့သို့ဝါနေတယ်။တခါဝါလိုက်တဲ့ဟန်လွေရဲ့ခြေဖိုးများစက်သိမ်းထားကုန်။ငါသားဒီဆုံးမတကယ်ထက်တယ်စနကြိုးရဆုံးမအစ်စ်ပဲငါသားဟိုသာအမေကဝယ်မထားရင်ဒီဆုံးမငါသားကိုတခါတည်းဝါးဆားသွားမှာကဲညာလက်ကိုမြှောက်ပြီးတော့သူ့ကောင်းကိုရွှဲပြီးတခြားလောက်ရိုက်ချလိုက်ပေါင်းကွယ်နားထဲမှာအတန်တိုင်းဆုံးမရဲ့ဦးကောင်းကိုရွှဲပြီးတော့လှမ်းရိုက်လိုက်ဆုံးမကြီးလည်းအနောက်ကိုယာပြီးတော့လဲကျသွားတယ်အဲ့ဒီခါမှာဆုံးမကြီးပြန်မထနိုင်တော့ပါငါ့ကိုနိုင်ငါ့ကိုသာတတ်သွားလိုက်တိတ်ခါတော့ကြမခံနိုင်ဘူးသူများကြုံမလုံနိုင်ဘူးဟုတ်ကဲ့ပါဒီနေ့ကျွန်တော် channel ကနေတင်ဆက်ပေးခဲ့တာကစက္ကပါလာပညာသင်ခန်းအပိုင်း25ဖြစ်ပါတယ်ဆိုတော့နောက်နေ့ပါလဲစက္ကပါလာပိုင်းဆက်မြောင်ဆက်လက်ပြီးတော့တင်ဆက်ပေးမှာဖြစ်တဲ့တော့လာပြီးတော့နားဆင်အားပေးလို့ရပါတယ်ခင်ဗျာဒီနေ့မှာချိန်ပြင်းအားဆင်ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်အန်ခင်မူပါခင်ဗျာ